အခုarithmetic shift လုပ်တဲ့အကြောင်းကိုအသေးစိတ်ပြန်ကြည့်ရအောင်ဆယ်လီစနစ်မှာဆိုလို့ရှိရင်ကဏ္ဍတစ်ခုရှိမယ်ဆိုပါတော့136အဲ့ကဏ္ဍလေးကိုသူ့ရဲ့ဆယ်လီစနစ်မှာ decimal မှာသူ့ရဲ့ base ဖြစ်တဲ့တန်ဖိုးတန်းနဲ့မြောက်တဲ့အချိန်တိုင်းဘာဖြစ်သွားလဲကြည့်အောင်136ကပုံမှန်တိုင်းဆိုရင်6ကခုနေရာမှာရှိပါတယ်3က10နေရာဒါမှမဟုတ်10နေရာမှာရှိတယ်2က100ဒါမှမဟုတ်ရင်ရာနေရာမှာရှိတယ်အဲ့တန်ဖိုးတွေက30နဲ့မြောက်လိုက်တဲ့အချိန်မှာဘယ်ဘက်ကိုရွေ့သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒီဘက်မှာမရှိသေးတဲ့နေရာမှာ1000စာရှိတယ်အဲ့တော့သူတို့ကိုရွှေ့လိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့2က1000နေရာကိုရောက်သွားတယ်3ကရာနေရာကိုရောက်သွားတယ်6က10နေရာကိုရောက်သွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့အနောက်ဆုံးမှာတုံညာထည့်ပေးလိုက်တာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့သူက236ကဘယ်ဘက်ကိုနေရာတနေရာရွေ့သွားပြီးတော့လွတ်သွားတဲ့နေရာကိုသူ့ရဲ့ဒီ0တလုံးဝင်လာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ခုကနေ10ဖြစ်သွားတယ်10ကနေရာဖြစ်သွားတယ်ရာကနေ1000ဖြစ်သွားတယ်ခုနေရာမှာ0ဝင်လာတယ်ဒါကသူ့ရဲ့ base value နဲ့အမြောက်ခံရတဲ့ကဏ္ဍတိုင်းဟာဘယ်ဘက်ကိုတစ်ခုရွေ့သွားပြီးတော့အနောက်က0ဝင်လာတဲ့သဘောတရားဖြစ်ပါတယ်ဒါကဆယ်ဒီစနစ်ပါ decimal စနစ်ပါဆရာတို့ binary မှာကြည့်ကြရအောင် binary မှာဆရာတို့8 bit ဖြစ်တဲ့အတွက်ကြောင့်1 2 4 8 16 32 64 128ဆိုပြီးတော့နေရာလိုက်တန်ဖို့ရှိပါမယ်ဆယ်ဒီစနစ်မှာတော့ခု10ရာထောင်ဆိုပြီးရှိသလိုပေါ့အဲ့တော့အမှန်တော့1ကနေစရေးရမှာဆရာကတော့1 to 8ကနေစရေးလိုက်ပါမယ်1 to 8ရှိမယ်64ရှိမယ်32ရှိမယ်16အတွက်ရှိမယ်8ရှိမယ်4ရှိမယ်2ရှိမယ်နောက်ဆုံးဆရာတို့1ရှိမယ်အဲ့တော့ဆရာတို့အနေနဲ့ခဏတစ်ခုလောက်ကိုရေးကြည့်အောင်ဥပမာ5ဆိုပါတော့5ဆိုလို့ရှိရင်4နေရာမှာ1ဖြစ်မယ်1နေရာမှာ1ဖြစ်မယ်ကျန်တဲ့နေရာ0ဖြစ်မယ်ဆိုရင်ဒါက5ပါပဲအဲ့တော့သူ့ base value ဖြစ်တဲ့2နဲ့မြောက်မယ်ဆိုလို့ရှိရင်ရှိပြီးသားဒီတန်ဖိုးတွေကိုဘယ်ဘက်ကိုတစ်ခုရွှေ့မှာဖြစ်ပါတယ်အဲ့တော့ဘာဖြစ်သွားမလဲကြည့်အောင်အဲ့တော့ဒီ1နေရာမှာရှိတဲ့1လေးက2နေရာကိုရွှေ့သွားပါမယ်2နေရာမှာရှိတဲ့0လေးက4နေရာကိုရောက်သွားမယ်4နေရာမှာရှိတဲ့1လေးက8နေရာကိုရောက်သွားမယ်ကျန်တာတွေကတော့0တွေဆိုတော့အကုန်လုံးက0တွေပါပဲအဲ့တော့ငကို1 to 8နေရာမှာရှိတဲ့0တလုံးကတော့အပြင်မူထွက်ပြီးတော့ဒီတလုံးပျောက်သွားမှာဖြစ်ပါတယ်ဒီတလုံးကတော့ဒီဘယ်ဘက်ကိုထွက်သွားပြီးတော့ပျောက်သွားမှာဖြစ်ပါတယ်အဲ့တော့နောက်ဆုံးမှာဆရာတို့ရဲ့ဒီနေရာလွတ်သွားတဲ့1နေရာလေးမှာ0ဝင်လာမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်သူ့ရဲ့တန်ဖိုးကဘယ်လောက်ဖြစ်သွားပြီလဲဆိုတော့ဒီကောနေရာလိုက်တန်ဖိုး8ဆိုတော့8ဒီကောနေရာလိုက်တန်ဖိုး2ဆိုတော့ဒီနှစ်ခုကိုပေါင်းလိုက်လို့ရှိရင်အဖြေရတန်းရပါတယ်ဒီမှာနေရာလိုက်တန်ဖိုးရဒီကောင်က5ရပါတယ်ဒါကြောင့်မလို့ဘယ်ဘက်ကိုဒီတလုံးရွှေ့လိုက်ခြင်းဟာ2နဲ့မြောက်လိုက်တဲ့သူ့ရဲ့ base value 2နဲ့မြောက်လိုက်တဲ့သဘောတရားပါပဲ2နဲ့မြောက်လို့ရတဲ့အဖြေထွက်လာတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဆရာတို့အနေနဲ့ဒီ decimal စနစ်မှာပြန်ကြည့်အောင် decimal စနစ်မှာဆိုရင်ဆရာတို့ဒီ base value ရဲ့ base value နဲ့မြောက်တဲ့ချိန်မှာနေရာတစ်ခုရွှေ့တယ် base value square နဲ့မြောက်တဲ့ချိန်မှာနေရာနှစ်ခုရွှေ့သွားပါလိမ့်မယ်အဲ့တော့ base value 10 to the power 1နဲ့မြောက်တဲ့ချိန်မှာ10 to the power 1နဲ့မြောက်တဲ့ချိန်မှာနေရာတစ်နေရာရွေ့သွားတယ်အဲ့ဒီ236ကိုပဲ10 to the power 2ဖြစ်တဲ့
ဒါမှမဟုတ်100နဲ့မြောက်လိုက်တဲ့အချိန်မှာနေရာနှစ်ခုရွေ့သွားတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီလွတ်သွားတဲ့နေရာနှစ်နေရာမှာ0ဝင်လာမယ်ဒီမှာ6 3 2ဆိုပြီးတော့ဒီလိုဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ base value တွေနဲ့မြောက်တိုင်းမှာဘယ်ဘက်ကိုတစ်ခုရွေ့သွားမှာဖြစ်ပြီးတော့ base value power တစ်ခုတိုးသွားတိုင်းမှာနေရာရွေ့သွားမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်10 to the power 2ဆိုတဲ့အချိန်မှာ100ဖြစ်တဲ့အချိန်မှာနေရာနှစ်ခုရွေ့သွားတယ်သူ့ကို10 to the power 3 1000နဲ့မြောက်ရင်နေရာ3ခုရွေ့သွားမှာဖြစ်ပါတယ်အဲ့လိုပါပဲ binary မှာ2 to the power နဲ့စဉ်းစားကြတာပေါ့ binary မှာ2 to the power 1 2နဲ့မြောက်တဲ့ချိန်မှာနေရာတစ်ခုရွေ့သွားပြီးတော့0တစ်လုံးဝင်လာတာဖြစ်ပါတယ်တကယ်လို့သာဆရာတို့က2 to the power 2ဆိုလို့ရှိရင်နေရာနှစ်ခုရွေ့ပြီးတော့ဆရာတို့0နှလုံးဝင်လာမှာဖြစ်ပါတယ်2 to the power 3ဆိုလို့ရှိရင်နေရာ3ခုရွေ့သွားပြီးတော့0 3ခုဝင်လာမယ်2 to the power 4ထုံးနည်း၎င်းပါပဲနေရာ4ခုရွေ့သွားပြီးတော့ဆရာတို့0 4လုံးဝင်လာမှာဖြစ်ပါတယ်အဲ့တော့2 to the power 1ဆိုတော့ဒီကောင်က2နဲ့မြောက်တာပါ2 to the power 2က4နဲ့မြောက်တာဖြစ်ပြီး2 to the power 3က8နဲ့မြောက်တာပါ2 to the 4က16နဲ့မြောက်တာပါဒီ formula တွေဖြစ်သွားတဲ့အယူအဆလေးတွေသဘောပေါက်တယ်ဆိုရင်ဒါတွေအလုံးမှတ်ထားစရာမလိုပဲနဲ့စဉ်းစားယူလို့ရပါတယ်အဲ့တော့ဆရာတို့0နှစ်ခုရွှေ့ကြည့်အောင်0နှစ်ခုရွှေ့ကြည့်ဖို့အတွက်ဆိုလို့ရှိရင်ဒီမှာ0နှစ်ခုဝင်လာပါမယ်ကျန်တဲ့ကောင်တွေကဘယ်ဘက်ကိုတစ်ခုစီရွေ့သွားမှာဖြစ်ပါတယ်အဲ့တော့2နေရာမှာရှိတဲ့1ကဒီဘက်ကိုရွှေ့သွားမယ်ဆရာတို့ကအခုဘယ်ကောင်ကိုရွှေ့နေရလဲဆိုတော့ sorry ဆရာတို့အခုရွှေ့နေတဲ့ကောင်ကဘယ်ကောင်ကိုရွှေ့ရလဲဆိုတော့ဒီ5ကိုရွှေ့နေတာဖြစ်ပါတယ်ဒါလေးကိုတည်ပြီးတော့ရွှေ့နေတာဖြစ်ပါတယ်အဲ့တော့အဲ့နောက်ဆုံး1လေးက1နေရာမှာရှိတဲ့1လေးကဆရာတို့4နေရာကိုဝင်လာမယ်2နေရာမှာရှိတဲ့0လေးက8နေရာကိုဝင်လာမယ်4နေရာကိုရှိတဲ့1လေးကဆရာတို့16နေရာဝင်လာပြီးကျန်တာတွေက0တွေဖြစ်သွားပါမယ်အဲ့ဒီမှာ0တစ်လုံးထပ်ပြောက်သွားမှာဖြစ်ပါတယ်အဲ့တော့တန်ဖိုးကိုပြန်တွက်ကြည့်အောင်1ဖြစ်တဲ့နေရာလေးက16နဲ့4နဲ့ဆိုတော့အဖြေက20ဖြစ်ပါတယ်ဒါကြောင့်မူရင်း5ကို4နဲ့မြောက်တဲ့တန်ဖိုးရပြီးတော့အဖြေမှန်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာပြန်ပြီးတော့ကြည့်အောင်သူတို့တန်ဖိုးတွေကိုဒီမှာဆိုလို့ရှိရင်8 2သူ့ရဲ့တန်ဖိုးက10ဆိုရင်2နဲ့မြောက်တာ5ကို2နဲ့မြောက်လို့10ရတာမှန်ပါတယ်ဥဒီမှာ16 4ဆိုတော့20 5ကို4နဲ့မြောက်တာမှန်ပါတယ်အခုဒီကောင်ဒီတစ်ခါရွှေ့လို့ရှိရင်5ကို8နဲ့မြောက်တာ9 8လီ40 40ရမှာဖြစ်ပါတယ်ကြည့်အောင်ပထမဆုံး2 to the power 3ဆိုတော့3ည3လုံးရွှေ့ပါမယ်3ည3လုံးရွှေ့မယ်ဆိုလို့ရှိရင်ပြီးရင်ဒီမှာ101လာပါမယ်sorry ဒီကောင်အစိမ်းအောင်ပြောင်းလိုက်မယ်မြင်သားအောင်လို့101လာပြီးတော့ကျန်တာတွေ0လာပါမယ်ခုနဒီဘက်ကို0တွေဝင်လာတဲ့အတွက်ကြောင့်ဟိုဘက်ကို0တွေဒါဟိုဘက်မှာ0တွေပျောက်သွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်1ဖြစ်တဲ့နေရာလေးကြည့်အောင်1ဖြစ်တဲ့နေရာလေးက8ရယ်32ရယ်ဆိုတော့40ဖြစ်ပါတယ်ဒါကြောင့်မလို့9 8လီ40ဖြစ်တဲ့အတွက်ကြောင့်အဖြေမှန်ပါတယ်အတူတူပဲ4နဲ့မြောက်ကြည့်အောင်ဒါတွေများများမြောက်ကြည့်လိုက်လို့ရှိရင်သဘောပေါက်လာပါမှာတူတူပဲ4နဲ့မြောက်တော့3ည4လုံးထည့်ရမှာဖြစ်ပါတယ်4နေရာရွေ့သွားမှာအဲ့4နေရာပြီးတဲ့အချိန်မှာမူရင်းတန်ဖိုး5ရဲ့101ကိုထည့်ပါမယ်101ထည့်ပါမယ်ကျန်တဲ့နေရာမှာ0ရေးပါမယ်အဲ့တော့ကွဲပြားသွားအောင်လို့ဒါလေးတွေကိုအစိမ်းလေးနဲ့ရေးပါမယ်အဲ့တော့သူ့တန်ဖိုးလေးတွေတွက်ကြည့်အောင်1ရှိတဲ့နေရာက16မှာရှိရယ်64မှာရှိရယ်ဆိုတော့ဒီကောင်က80ဖြစ်ပါတယ်
80ဖြစ်ပါတယ်ဒါကြောင့်မလို့16 5လီ80ဆိုတော့ဒီအဖြေမှန်ပါတယ်ဒါက arithmetic shift လုပ်ပြီးတော့ဒီအမြောက်ကိုဖန်တီးယူတာဖြစ်ပါတယ်အဲ့တော့ base value အနေနဲ့မြောက်ရမယ်ဆိုလို့ရှိရင်မမြောက်နဲ့တော့ base value power ဘယ်လောက်လဲကြည့်ပြီးတော့ဘယ်ဘက်ကိုရွှေ့ပေးလိုက်ဦးမှာပဲ base value power 1ဥပမာ2 to the power 1ဆိုရင်ဘယ်ဘက်တစ်ခုရွှေ့ပေးလိုက်ပါ4နဲ့မြောက်ရမယ်ဆိုရင် base value power 2 0 နှလုံးထည့်ပြီးရွှေ့ပေးလိုက်ပါဘယ်ဘက်ကို2 space ရွှေ့ပေးလိုက်ပါဒီနည်းနဲ့အမြောက်တွေကိုမမြောက်ဘဲနဲ့နေရာလေးရွှေ့လိုက်ရုံနဲ့ဖန်တီးလို့ရပါတယ်တွက်ချက်ပြုလို့ရပါတယ်အဲ့တော့ဆရာတို့ရှေ့လျှောက် exercise လေးတွေနည်းနည်းစဉ်းစားကြည့်အောင်ဥပမာဆရာတို့ base 10မှာ6နဲ့2နဲ့မြောက်ချင်တယ်ဆိုတော့ base 10ဆိုတာကိုဆရာတို့ကသိအောင်လို့အောက်မှာ10လေးရေးထားပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင်6နဲ့2နဲ့သူမြောက်ဖို့အတွက်ဆိုလို့ရှိရင်ရိုးရိုးမမြောက်ဘဲနဲ့6ကိုသူ binary value ပြောင်းပါမယ် binary value ဘယ်လိုပြောင်းမှန်းမသိလို့ရှိရင်ဆရာတို့8 bit အတွက်ဇယားလေးဆွဲလိုက်ပါ1 to 8 64 32 16 8 4 2 1အဲ့တော့တကယ်ရေးရမှာတော့ညာဘက်ဆုံးဆုံးကစရေးရမှာဖြစ်ပါတယ်ဆရာအနေနဲ့တော့ကြာရင်ဒီအစိတ်ကျဲမညီပါဆိုလို့ဘယ်ကနေစရေးလိုက်တာဖြစ်ပါတယ်အဲ့တော့ binary value 6လိုချင်တယ်ဆိုရင်ဒီ base 2ရဲ့ဒီနေရာလိုက်တန်ဖိုးတွေကဘယ်ကောင်တွေပေါင်းလိုက်လို့ရှိရင်6ရမလဲကြည့်လိုက်တာနဲ့မြင်သာပါတယ်ဒီနေရာမှာ4နဲ့2နဲ့တွေ့ပါလိမ့်မယ်အဲ့4နဲ့2နဲ့တွေ့တဲ့နေရာမှာ1ရေးလိုက်ပါကျန်တာတွေကို0ရေးလိုက်ပါဒါဆိုလို့ရှိရင်ဆရာတို့က6ကိုရပါပြီအဲ့တော့အခုလောက်အောင်မှာတော့2နဲ့မြောက်တာဖြစ်တဲ့အတွက်ကြောင့်2 to the power 1အပေါ်က1ဖြစ်တဲ့အတွက်ကြောင့်ဒီဘယ်ဘက်ကိုတစ်ခုရွှေ့ပေးရမှာဖြစ်ပါတယ်ဆရာတို့ရွှေ့ရအောင်အဲ့တော့1နေရာမှာရှိတဲ့0လေးက2နေရာရောက်သွားပါလိမ့်မယ်2နေရာမှာရှိတဲ့1လေးက4နေရာရောက်ပြီးတော့4နေရာမှာရှိတဲ့1လေးကအဲ့ဒီနေရာကိုရောက်လာမှာဖြစ်ပြီးတော့ကျန်တာအကုန်လုံးက0ဖြစ်သွားပါမယ်အဲ့တော့လွတ်သွားတဲ့နေရာကလေးမှာ0လေးလာပြီးတော့ထပ်ဖြည့်ပေးရမှာဖြစ်ပါတယ်အခုဆိုရင်ကြည့်ရအောင်ဒီနေရာ0ကဒီရောက်လာတာဒီ1ကဒီရောက်လာတာဒီ1ကဒီရောက်လာတာဒီ0ကဒီရောက်မယ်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 နောက်ဆုံးကျန်နေတဲ့0လေးကဖယ်ထုတ်ခံလိုက်ရတာဖြစ်ပါတယ်ဒီ0လေးကဖယ်ထုတ်ခံလိုက်ရပါတယ်အဲ့တော့ဘယ်ဘက်ကိုတစ်လုံးရွှေ့ရချိန်မှာဘယ်ဘက်ဆုံးဆုံးအကောင်အပြင်ထွက်သွားတာဖြစ်ပါတယ်တစ်လုံးနဲ့ရွှေ့ရင်အဆုံးဆုံးတစ်လုံးထွက်သွားမှာဖြစ်ပြီးတော့နှလုံးရွှေ့ရင်တော့ဒုတိယအလုံးမှာထွက်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့နှစ်မြောက်တဲ့ချိန်မှာသူ့ရဲ့တန်ဖိုးဒီ8 bit ရဲ့တန်ဖိုး255တဲ့ပို့ပြီးများသွားပြီဆိုရင် overflow ဖြစ်သွားမှာဖြစ်ပါတယ်ပေါင်းမြောက်ဒီ018လုံးနဲ့အများဆုံးဖော်ပြနိုင်တဲ့တန်ဖိုးတဲ့များသွားပြီဆိုလို့ရှိရင် overflow ဖြစ်ပြီးတော့တန်ဖိုးကဆုံးရှုံးသွားမှာဖြစ်ပါတယ်အဲ့ချက်ကို use ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ8 bit မှာဆိုရင်255တဲ့မကျော်တဲ့တန်ဖိုးအထိပဲဒီအပေါင်းတို့အမြောက်စားပြုလုပ်လို့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ရလာတဲ့တန်ဖိုးကိုကြည့်အောင်ရလာတဲ့တန်ဖိုးက1ရှိတဲ့နေရာတွေကနေရွေးထုတ်ရမှာပဲ1ရှိမဲ့နေရာက4နဲ့8နဲ့ဖြစ်တဲ့အတွက်ကြောင့်အဲ့နှစ်ခုပေါင်းပေးလိုက်ရင်12ရပါတယ်ဝင်ရင်းရှိတာ6ဖြစ်တဲ့အတွက်ကြောင့်သူ့ကို2နဲ့မြောက်လို့တွဲရလာတာဖြစ်ပါတယ်ဒါကြောင့်မို့လို့
ဒီပုံစံလေးဒီလိုစဉ်းစားရတာဖြစ်ပါတယ်နောက်တစ်ခုကတော့12ကို2နဲ့မြောက်မယ်အဲ့12ကို2နဲ့မြောက်မယ်ဆိုတော့12ကဒီမှာရထားပြီးသားသူ့ကို2နဲ့မြောက်မယ်ဆိုတော့ဘယ်ဘက်ကိုတစ်ခုထပ်ပြီးတော့ရွှေ့ရမှာဖြစ်ပါတယ်ရွှေ့ကြည့်အောင်အဲ့တော့သူ့ရဲ့1နေရာမှာရှိတဲ့0က2နေရာကိုရွှေ့လာပါလိမ့်မယ်2နေရာမှာရှိတဲ့0က4နေရာကိုရွှေ့လာမယ်4နေရာမှာရှိတဲ့1ကဒီဘက်ကိုရွှေ့လာမယ်8နေရာမှာရှိတဲ့1ကဒီဘက်ကိုရွှေ့လာမယ်ကျန်တာတွေက0တွေဖြစ်မယ်ဒီလိုဖြစ်ပါလိမ့်မယ်ဒီ0ကဒီရောက်မယ်ဒီ0ကဒီရောက်မယ်ဒီ1ကဒီရောက်မယ်ဒီ1ကဒီရောက်မယ်ဒီ0ကဒီရောက်မယ်နောက်ဆုံး0လေးကတော့အပြင်မှာပျောက်သွားမှာဖြစ်ပါတယ်အဲ့တော့နောက်ဆုံးတနေရာမှာ0တလုံးထပ်ပြီးတော့အစားထိုးပြီးတော့ဝင်လာမှာဖြစ်ပါတယ်အဲ့တော့1နေရှိတဲ့နေရာက16နဲ့8နဲ့ဖြစ်ပါတယ်ဒါကြောင့်မို့လို့အဲ့နှစ်ခုပေါင်းလိုက်ရင်24ရပါတယ်ဒါကြောင့်မို့လို့စနစ်ကို2နဲ့မြောက်တာ24ရပါတယ်အဲ့တော့ဒီပုံစံလေးတွေကိုကျွန်တော်တို့ဖြည့်ရှင်းခြင်းအပြင်ဒီ binary ပြောင်းတာတွေ hexadecimal ပြောင်းတာတွေနောက်တစ်ခုကအမြောက်တွေကို shift လုပ်ပြီးတော့ arithmetic shift လုပ်ပြီးတော့ဖြည့်ရှင်းတာတွေကိုပို့ပြီးကျွမ်းကျင်လာမှာဖြစ်ပါတယ်စာမွေးတွေမှာလည်းဒီအချက်တွေကိုအသားပေးပြီးတော့ဒီဖြည့်ရလေးရှိပါတယ်ဒါကြောင့်မလို့ဒီ exercise လေးတွေများများပြုလုပ်ထားဖို့လိုအပ်ပါတယ်အဲ့တော့ဒီနေ့သင်ခန်းစာလေးကိုတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်